ွဲလွင်သူမြန်မာစစ်အာဏာရှင်ဟောင်းဗိုလ်ချုပ်နေဝင်လက်ထက်1996ခုနှစ်ဇွန်လ26ရက်နေ့အင်းစိန်ထောင်တွင်းမှာလို့စွာကျိုးပေးကူမြတ်ခံခဲ့ရတဲ့ဆလိုင်းတင်မောင်ဦးရဲ့35နှစ်မြောက်အောက်မွပွဲခန္ဓာကိုအိန္ဒိယနိုင်ငံဒေလီရောက်မြန်မာနိုင်ငံသားများကကျင်းပပြုလုပ်ကြပါတယ်။ဒေလီမြို့ Burmese Community Resource Center BCRC ခမမှာကျင်းပတဲ့အဆိုပါအခမ်းအနားတွင်တိုင်းသားများမြန်မာဒီမိုကရေစီရဲ့အတွက်လှုပ်ရှားနေသူစုစုပေါင်း100နီးပါးခန့်တက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာပြည်တော်စုမြန်မာနိုင်ငံအမျိုးသားညွန့်ပေါင်းအစိုးရဝန်ကြီးအဖွဲ့ဝင်ဒေါက်တာတင့်ဆွေကဆလိုင်းတင်မောင်ဦးဟာချင်းမျိုးသားဖြစ်ပေမဲ့ချင်းအမျိုးသားတစ်ခုတည်းအတွက်အသက်ပြေးသွားတာမဟုတ်ဘူးဆိုတဲ့ချက်ကအရေးကြီးပါကြောင်းသူဟာမြန်မာပြည်တစ်ပြည်လုံးအတွက်အလုံးလုံးနေပါလားဆိုတာယနေ့ခေတ်လူငယ်တွေကတည်ထားဖို့လိုကြောင်းအခုလိုပြောကြားခဲ့ပါတယ်။ဒါမင်းကဆလိုင်းတင်မောင်ဦးဖြစ်လို့ချင်းမျိုးသားဘူးလို့သူဟာချင်းလူမျိုးစုတစ်ခုအတွက်အသက်ပြေးသွားတာမဟုတ်ဘူးဆိုတဲ့ချက်ကလည်းအတော်ကြီးကြီးပါနာပါပါကျွန်တော်ပြောခဲ့သူဒီကောင်သူရဲ့အကျိုးသာဖြစ်တဲ့သူဟာသူ့အရေးခင်ပိုင်ရပြီရေတော့ကိုတောင်းတလှူချမှုဆိုတဲ့တတိလုံးအတိုင်းတာဆောင်တဲ့နိုင်ငံရေးလှူချမှုကြီးတွေမှာထက်ကနေခဲ့တဲ့ပေါင်းတော်ဖြစ်အဲ့တော့ဒါဟာဓမ္မကြီးကြီးလေခုလူမျိုးတွေကဘုံမိသားစုပေါင်းတယ်လို့ဒီကောင်သူတစ်ခုလုံးအတွက်လုပ်ပါလားဆိုတဲ့ကြေကန်းတဲ့နိုင်ငံရေးအမြင်ဒီနေ့လူတွေလူကြီးတွေအားလုံးထားပြကြတယ်လို့ကျွန်တော်ဒီပြည်သားကပေါက်ပြရပါတယ်ဒီခုခေတ်တော့အခမ်းအနားမှာမြန်မာနိုင်ငံတိုင်းရင်းသားလူမျိုးတွေအားလုံးပါဝင်တက်ရောက်ကြခြင်းဟာပြည်အောင်စုကိုဖော်ဆောင်ခြင်းသာဖြစ်ပြီးပြည်အောင်စုအသွင်ဖြင့်လှုပ်ဆောင်မှသာအောင်မြင်မှုရရှိမည်ဖြစ်ကြောင်းလည်းဒေါက်တာတင့်ရွှေကခုလိုပြောကြားခဲ့ပါတယ်။ဒီနေ့ခါရပါလေလူမျိုးဟိုအတီတီအားလုံးတက်ရောက်ကြတဲ့ဟာကဒါမှပြည်အောင်စုအနေနဲ့ရှိပါကျွန်တော်တို့ဆရာလာခြင်းတိုက်နေတာကဆက်လာခြင်းတိုက်ပြီးတော့ဒီမိုကရေစီရုပ်လေးကိုဖုတ်ခဲ့တဲ့ကျွန်တော်တို့တိုက်ပွဲကဒီတဲ့တိုင်းပဲဒီမိုကရေစီမြင်စစ်မှန်တဲ့ပြည်အောင်ပြီးပေါ်ထွက်ရေးပါတိုက်နေရတာဖြစ်တယ်ဒီတစ်ခုကလည်းတွေ့တယ်တွေ့နေတော့တစ်ခုရုံနဲ့မပြည့်စုံဘူးပေါ့လေဒါကြောင့်ကျွန်တော်တို့ဟာဘာပဲလုပ်လို့ပြည်အောင်စုအတွင်းလုံးကြပါတာကျွန်တော်တို့အောင်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးများဖွဲ့ချုပ်တပါပတိဖွဲ့ဝင်ဒေါ်သင်းသင်းအောင်ကလည်းဆလိုင်းတင်မောင်ဦးရဲ့စိတ်တက်ခိုင်မာမှုနဲ့တူတိုင်းပြည်အတွက်ဆွန်းဆွန်းတမန်လှုပ်ဆောင်ခဲ့တာကိုမျိုးဆက်သည့်လူငယ်တွေကလည်းတွေ့ယူကာမိမိတိုင်းပြည်အတွက်စစ်အာဏာရှင်ပြုတ်ကျရေးအတွက်မိမိတို့ရောက်ရှိတဲ့နေရာကနေတိုက်ပွဲဝင်ကြရန်ယခုလိုတိုက်တွန်းခဲ့ပါတယ်။ဆလိုင်းတင်မောင်ဦးပြောခဲ့တဲ့အစကားကိုကျွန်တော်တို့ပြန်ပြီးတော့မှပြရအောင်ဆိုသူရဲ့ခန္ဓာကိုယ်ပြင်ခဲ့ပေမဲ့သူရဲ့ခံယူချက်နဲ့စိတ်ကအတော့မဆက်လို့မရဘူးဆိုရတာဒီမှာအရေးကြီးပါခံယူချက်နဲ့စိတ်ကဆိုတာကကျွန်တော်တို့ရဲ့လှုပ်ရှားသွားလာနေတဲ့လှုပ်ရှားမှုရဲ့အကြီးကိုပူးဆောင်နေတဲ့စိတ်ဖြစ်ပါတယ်ကျွန်တော်တို့ကခံယူချက်နဲ့ဒီစိတ်ကကိုခံနာဖို့ဆိုရင်ကျွန်တော်တို့ကြာရှုံးခဲ့တာပါဘီအဲ့ဒီခံယူချက်နဲ့စိတ်ကလို့ကျွန်တော်တို့ပေါင်းများစွာစိတ်ဓာတ်ဒီတေဆောင်ပြီးတော့မှကျွန်တော်တို့လုံချောင်းမှုလို့နေဆောင်ခဲ့တာဖြစ်တယ်။အဲ့ဒီလိုမျိုးဆလိုက်တင်မောင်ကြီးရဲ့စိတ်ဓာတ်ဒီရှိတဲ့လူအများကြီးရှိတယ်ဥပမာပြော။ကျောင်းသားရဲ့မှာအများကြီးရှိတယ်။ပထမဆုံးဒီမှာပြောပါမယ်ဆိုလို့ရှိရင်ဆလိုက်တင်မောင်ကြီးရဲ့မြမအရင်ဖြစ်တဲ့မိုင်ဘူဘူ။မိုင်ဘူဘူဟာဆလိုက်တင်မောင်ကိုသိခဲ့ပြီလေ။နော်။ဘာလို့လဲ26ခုနဲ့မှာစီစဉ်ထားတဲ့ဒီပိတ်ကိုသူ့အပေါ်မရှိပြီမဲ့လေ။သူကဆက်ပြီးတော့မှလက်စင်ကန်ပြီးတော့သူ့ကိုယ်ရဲ့စိတ်ဓာတ်တိုင်းဒီဆက်ပြီးတော့အတော်ကြီးပေါ်သွားနိုင်အဲ့ဒီလိုပဲကျွန်တော်တို့ဒီနေ့ပေါ့နော်ကျောင်းသားတွေကဆက်ဆက်1950နဲ့ဦးတိတ်ကနေ1956နောက်ပြီးတော့ဒီနောက်ပိုင်းမှာမိုင်းရပြည့်နောက်ပိုင်းမှာတော့ဆက်ဆက်ရှင်းလေးလုံးပြီးတော့ကျတော့ဒါ1956ခုကြည့်ကဒါပဲပြောမယ်ဆိုရင်မျိုးဆက်သစ်ကျောင်းသားလူငယ်များကြီးအတော်တို့ကြည့်ပေါ့နော်ဒါဒီ generation wave ကြည့်ဆက်ဆက်တို့ကြောင့်ဒီဆက်နေရဆိုတာဒီစိတ်သက်ခံရတဲ့မျက်စိကတည်းကတော့ဒီလိုတို့ကြောင့်လို့ဖြစ်တာဆိုတော့ဘောဆက်အခုလိုမျိုးပြောင်းလာကြတဲ့ဒီလိုဘောင်းဆောင်တွေအဖွဲ့အစည်းတွေကလူငယ်တွေဒီ generation တွေနဲ့ကျမတို့ပြောချင်တာရှိပါတယ်အဲ့ဘာလဲဆိုတော့ကျမတို့ကဒီတစ်နှစ်တစ်ခါပဲဖြစ်ဖြစ်ပေါ့အခုလိုသင်ရှားတဲ့ဘောင်းဆောင်တွေအဲ့လိုမျိုးတက်ပြီးကြောင်ရောက်တဲ့ဘောင်းဆောင်တွေနဲ့ memory ရဲ့ဖန်ဆောင်တွေပေါ့နော်ဒီကအမှတ်ရရတဲ့ဘုံမှုခန္ဓာလောက်ကြတယ်ဆိုတော့အဲ့ဒီဘုံမှုခန္ဓာတွေလောက်ကြတဲ့အပ
ောက်ကလေးလို့ချရဲ့အများကြီးကျေးဇူးတင်လို့ဆိုလို့အဲ့လိုဖဲတစ်ခါပဲပြီးရတယ်မဟုတ်ပဲနဲ့ဒီလိုမျိုးကောင်းဆောင်နေရဲ့တက်ပြီးကြောင်ရောက်တဲ့ဘုရားတော်မျက်မှောက်တဲ့စိတ်ကဒီစိတ်ကတွေနဲ့စိတ်အားနာရှင်သွားနိုင်ရမှာအမြင့်ပြတ်ရှင်ဘုန်းသွားတဲ့အဖြစ်တော်တော့ဟာကိုရောက်ရနေရတဲ့ဒီတော့မှာဒီစိတ်ကတွေကိုခံယူပြီးတော့မှဆက်လက်ထောက်ရှားပံ့ပိုးပေးကြပါလို့ဒီမှာနေရာနဲ့တိုင်ဖို့လို့လေဒီနေ့ဒီချိန်မှာလည်းစပြီးတော့မှနော်ဒီ slide ထဲမှာဟိုရဲ့ဘုမထောက်အမြတ်မခံရှုံးမပေးတဲ့မှန်ကန်တဲ့ခံယူရဲ့စိတ်ဓာတ်တွေဟာနောက်လာမဲ့လူငယ်တွေတိုင်းရဲ့ဝိညာဉ်တွေဖြစ်ဆက်ပြီးတော့မှတက်ဝင်မှာနေရလို့မဖြစ်တော့ပါမြန်မာနိုင်ငံအလုတ်သမားအဖွဲ့ချုပ်မှဒေါက်တာဇော်ဝင်းအောင်ကလည်းယခုကဲ့သို့ဆလိုင်းတင်မောင်ဦးအောက်မြဖွဲ့ခန္ဓာချင်းပပြုလုပ်ပေးတဲ့အပေါ်ကျေးဇူးတင်ကြောင်းပြောကြားရင်းဆလိုင်းတင်မောင်ဦးရဲ့ခိုင်မာတဲ့စိတ်ဓာတ်ကိုယခုကဲ့လူငယ်များကအတူယူကာတိုင်းပြည်အတွက်ဆက်ဆက်လှုပ်ဆောင်သွားဖို့တိုက်တွန်းကြောင်းအခုလိုပြောကြားခဲ့ပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒီလိုတက်စိတ်ကြံပေးခဲ့တဲ့ယူတဲ့ခွတောင်းစိတ်ဓာတ်ကိုဒီပေါ်ကဒီဟာဒီဟာကျွန်တော်နိုင်ငံလွတ်လပ်ရေးအတွက်မျိုးစေ့ကောင်းတွေဖြစ်စီဖြစ်စီမှုလိုပါတယ်။နောက်မျိုးဆက်တွေငွေတွေနေနဲ့တိုင်းပြည်နဲ့မျိုးအတွက်ဘုအဆက်ကိုတော့ငင်းနေတယ်ပေါ့။သူတို့ကိုတင်မအောင်လို့ဆိုလို့ရှိရင်သူတို့ကိုညက်ခါနေတဲ့အချိန်မှာသူတို့အဆက်ကငယ်ပါပြီ။တိုင်းပြည်အတွက်အားကြီးလုပ်နိုင်ကြပါပြီ။သူတို့လုပ်ခဲ့တာကတိုင်းပြည်နဲ့မျိုးအတွက်ကောင်းသိခြင်းနဲ့စံတာ။ကျောင်းသားတွေအတွက်လွတ်လပ်ခွင့်လင်းနဲ့ပညာရေးစနစ်ဒါတွေကိုတောင်းဆိုရတဲ့စစ်အာဏာရှင်ကဒေမင်းမှာထိုးတက်ပြီးတော့စက်တက်မှာသူ့ပြည်ကိုမြင့်မှန်ခံရပါလေ။ဒါပါပြည်အာဏာရှင်စနစ်ရဲ့အမတန်ရက်စက်တဲ့ပြည်တွေသိုးသွားတဲ့ပြည်တွေကိုလူမျိုးနဲ့ကျောင်းသားတွေပေါ်ရဲ့ဖြစ်လူငယ်တွေပေါ်မှာဖြစ်ဖြစ်မထောက်မညာလို့အာဏာအတွက်ဆိုတာလုံးဝစက်တဲ့ပြည်တွေဖြစ်ပါလေ။အဲ့ဒီလိုပဲတစ်ဖက်ကလည်းကကြွေးကြော်ခဲ့သူတွေအနာဘူဇာပြည်တော်စိတ်ကြနေလူကြီးချက်ကတော့ဒီတော့မှဒီမတော်ဘူးဆိုတဲ့စိတ်ကြဝင်နေပြီးရပါတယ်။အဲဒါကြောင့်မို့လို့လေကျွန်တော်ဒီလိုဒီနေ့မျိုးခံစားနေတာချင်းပါလိုက်တဲ့ခံစားနေဒီလက်ဆင့်ကအဝေးလေးကိုနောက်ထပ်လူငယ်တွေသေးသေးသားလေးစိတ်ဝင်မအောင်ခံယူပြီးတော့ကျွန်တော်တို့နိုင်ငံအပါအဝင်မှာထက်တော့တင်းတင်းချက်နိုင်တဲ့အချိန်စူးစားသွားကြဖို့ကျွန်တော်တိုက်တွန်းပါတယ်။ကရင်မျိုးသားအစည်းအရုံးမှခေါင်းဆောင်သူဦးလည်းဖြစ်မကြသေးခင်ကအိန္ဒိယနိုင်ငံဆိုရမှပန်စီပီကလကတာထောင်တွင်73နှစ်ကြာထောင်ကျခဲ့ပြီးလွတ်မြောက်လာသူဇော်ဂေတီကတရားကောင်းတစ်ယောက်ဟာမိမိကိုယ်ကိုတရားကောင်းလို့ပြောလို့ရတဲ့အရာမဟုတ်ပဲသူများတကာကတရားကောင်းဖြစ်သတ်မှတ်တဲ့လူမှသာတရားကောင်းစစ်စစ်ဖြစ်ကြောင်းဆလိုင်းတင်မောင်ဟာမြန်မာနိုင်ငံဒီမိုကရေစီရေးအတွက်တရားကောင်းတစ်ယောက်ဖြစ်ကြောင်းအခုလိုပြောကြားခဲ့ပါတယ်အာဇာနည်တရားကောင်းတစ်ယောက်ဖြစ်ဖို့ဆိုတာကိုယ်ကိုကိုကိုငါဒီသူရဲ့ကောင်းကိုနောက်ကိုငါပြောတယ်ကိုလုံရအောင်အများရဲ့ဂုံပြမှသာကိုသူရဲ့ကောင်းတရားဖြစ်စ်ဒီမှာဆိုတာဖြစ်ဒါကြောင့်ဘာခုဒီကိုဟောရတီမခုကိုဒီမခုဟာသူဟာသူချင်းမြေပြောင်းဖြစ်တော်ကြလဲသူဟာဘာမာဒီအထက်မှာသူဟာကျောင်းသားတော့ကျဲဥဆောင်မှုတော့ဥဆောင်ပြီးတော့သူဟာဖြစ်ဒီနေ့ဒီမှာယုံကြည်ခြင်းတပစ္စာရှိပြီးတပည့်ရှိတော်သူဖြစ်ဖို့ကြောင့်ဒီမှာဒီနေ့ကောင်းစိတ်မဖြစ်ထို့ပြင်ဥဖူဝမဆလိုင်းတင်မောင်ဦးနဲ့ပတ်သက်ပြီးသူ၏တွေ့ကြုံများဆွေးနွေးဟောပြောခြင်းပြုလုပ်သည့်ပြင်အိညာအစိုးရမှ73နှစ်တိုင်တိုင်အချင်းချခဲ့ပြီးမကြခင်ကလွတ်မြောက်လာသူရခိုင်ခေါင်းဆောင်ဓမြလိုင်းကလည်းဆလိုင်းတင်မောင်ဦးရဲ့စိတ်ဓာတ်ခိုင်မာမှုနဲ့တိုင်းပြည်နယ်လူမျိုးအတွက်တက်ဆွန့်ခဲ့တဲ့ပေါ်ဟောပြောခြင်းများပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုညနေ3:00မှစတင်က4:00တွင်ပြီးဆုံးစေခဲ့ပါတယ်။